အောင်ထိန်နေလူအများနဲ့တစ်ထင်ကလေးနဲ့ဆောင်းမြောင်းဆိုအသေးတဲ့နှွေးထွေးသွားရမယ်စုံလွဲတွေနဲ့လေးတကယ်အားကြလို့ဆောင်းနေခဲ့တစ်ထင်ကလေးတစ်ခေါက်ဆုံးသွားရင်ပြောစရာတွေတွေ့